ကရင်ပြည်နယ်ကနယ်ကြ ido, eh, ာ yeah. းဆောင hmm. hmm. okay. ်တပ oh. hmm. ်ဖ right. ွ hmm. uh, Look, coming, ဲ့ဖြစ်တဲ့ BGF တပ်ဖွဲ့တစ်ခုလုံးအရှိတ်အတော့ပိုင်းတိုင်းစစ်ဌာနချုပ်ကနေတဆင့်နှုတ်ထွက်ကြောင်းဇန်နဝါရီ14ရက်နေ့ကစတင်လိုက်တယ်လို့ BGF တပ်ဖွဲ့တာဝန်ရှိသူတို့ကပြောပါရစေ။ဒီကိစ္စနဲ့ပတ်သက်ပြီးတော့နေပြည်တော်စစ်ရုံးကတာဝန်ရှိသူတွေဇန်နဝါရီ15ရက်နေ့မှလာရောက်ဆွေးနွေးကြမယ်လို့လည်းသိရပါရစေ။ဇန်နဝါရီ15ရက်နေ့မနက်ပိုင်းမှာလည်းအစည်းအဝေးရှိတယ်လို့ BGF တပ်ဖွဲ့တာဝန်ရှိသူကပြောပါရစေ။ ပြခဲ့တဲ့အပက်ကလည်း BGF စတက်ဖွဲ့မှတာဝန်ရှိသူတို့အဖြစ်တဲ့ဗိုလ်မှူးစောမှုတို့နှုတ်ထွက်စာတင်ခဲ့ပါဗျ။ဗိုလ်မှူးစောမှုတို့နှုတ်ထွက်တာဟာရွှေကုတ်ကိုစီမံကိန်းနဲ့ပတ်သက်တယ်လို့တက်မရဘက်ကပြောဆိုထားပါဗျ။ BGF ခေါင်းဆောင်တွေဖြစ်တဲ့ဗိုလ်မှူးကြီးစောချစ်သူနဲ့ဗိုလ်မှူးနိုင်မော်စောကိုလည်းနှုတ်ထွက်ဖို့ပြောထားတယ်လို့သိရပါဗျ။ရွှေကုတ်ကိုစီမံကိန်းနဲ့ပတ်သက်ပြီးအစိုးရဘက်ကစုံစမ်းစစ်ဆေးမှုတွေလုပ်ခဲ့တာရှိတယ်လို့တက်မရဘက်ကလည်းတွေ့ရှိချက်တွေကိုတင်ပြပြီး ပါဝင်ပသက်ခဲ့တဲ့တက်မရတော်သားတွေကိုလည်းအေးအေးယူဆောင်ရွက်ခဲ့တယ်လို့ပါဝင်ပသက်တဲ့내 जा ဆောင်တက်အဖွဲ့တွေရှိရင်စီမင်းစည်းကမ်းတွေအရာဆောင်ရွက်ရမှာဖြစ်တယ်လို့တက်မရတော်တင်းမှန်ပြန်ကြားရေးအဖွဲ့ဗိုလ်မှူးချုပ်ဇော်မင်းထွန်းကပြောဆိုထားပါဗါးအဲ့ဒီစီမံကိန်းကပသက်ပြီးအစိုးရရဲ့စစ်ဆေးမှုတွေကိုလွတ်လွတ်လပ်လပ်စစ်ဆေးစေခဲ့ပြီးကန့်သက်ပိတ်ဆို့တာဘာမှမရှိခဲ့ဘူးလို့ BGF ဘက်ကပြန်လည်းပြောဆိုထားပါရဲ့ရှင်